Parmi Pippa, no? Diga Isaac alone, you know, move Diga Yazi, Parmi Pippa. And I'm a general, Yoga, make my Michio about Koya, Kanjamaya, Sundiam and Lulu, tell it. Yojami Mamaqueja Bene, Lulu Jenu and Yavi, or Daniel Kuni Bime, Luada Kuni Bime, Sancho Bime, Mida Tame, Chipim, and all the Shimera. I am new to Yakuba. Listen, Bumima. ကျွန်တော်တို့ဘောနော်အဲဘုန်းနာကပရိုဒက်ရှင်ဘက်ကအဲတော့ကျွန်တော်အဲဒီချိန်လေးနားနေတဲ့အချိန်ပထမဆုံးဘုန်းနာကပရိုဒက်ရှင်ဘက်ကလာစီဗီလေးပြန်ရပြီဆိုပြီးတော့ကျွန်တော်တို့ကျွန်တော်အော်ဒီရှင်းဝင်မှုခေါ်ရပါတော့အဲဟိုတော့အင်းပါဝင်ဖြစ်သွားတာပါခင်ဗျာလုပ်တွေနားအချိန်မှာဘောနာကပရိုဒက်ရှင်ကခေါ်လို့အာသူနဲ့စပြီးတော့စကားလေးမှာရေးဆက်ဆုံးလာပါခင်ဗျာပထမဆုံးချိန်မှာခင်ဗျာဟု
ကျွန်တော်ကိုချစ်တယ်တန်ဖိုးထားတယ်ကုညီပေးတတ်တဲ့ခက်ပြောပြောနေအလုပ်ကျိုးစားတဲ့လူငယ်တယောက်ပေါ့နော်အဲ့ကရက်တာပါကျွန်တော်ကတော့နေမင်းတစ်ပေါ့နော်နေမင်းတစ်ဆိုတာငယ်ငယ်ကလေးကစိတ်တန်ရရှိတယ်ပြီးတော့မိဘလည်းပရိုဂရမ်ဖက်မလီပုံစံမျိုးဖြစ်နေတယ်ဒါပေမဲ့အဲ့ကြားမှာတော့ဟန်ဆောင်မင်းနေရတဲ့ကောင်လေးတယောက်ပေါ့နော်အဲ့လူတွေနဲ့စကားပြောနေအဆင်အထည်သူ ตัวอะไรใส่ยอกก็ตะเมียวขันซ้านเนี่ยอะไรกองนี้ป่ะตัวจนเอาไอ้กาได้มาป่ะเนาะมาสัญญาอย่าจนเราเนี่ยตุ้ยมาตัวหันแล้วให้มาส่งหน่อยเนาะตัวโหซีได้ไม่ตอกอ่ะเรากางว่ะป่ะเปลี่ยนมาแล้วจนเราอลุเกษตรเนี่ยไปพี่แล้วจนเราจนเราไทม์เนี่ยหนีได้เนี่ยดีดีโดยเฉพาะจนเราเราไปโหลย้ายจักมั้ยโหลแลกขึ้นมาแล้วจนเราตัวอันนี้เนาะไอ้สิเอาไปนะจนเราเตียวปาสนะเตียวတော့ဝင်ပါဘူးဗျာဒါပေမဲ့ကြံကြံတောင်းလာတဲ
ော့เนาะအထူးကြီးအထူးတလဲကြီးအဲ့လိုမျိုးလောက်ရတာမရှိဘူးကျွန်တော်တို့ training မှာတော့ကျွန်တော်တို့တို့ကြိုးစားထားတယ် training မှာကျွန်တော်တို့တောင်းတတယောက်ပို့ပြီးတော့ယင်းနီးတဲ့ယင်းနီးလောက် character live ပေါ့เนาะအများကြီးကျွန်တော်တို့အတူသွားတူလာတူစားအဲ့လိုမျိုးတွေပေါ့ကျူသားယူရဟုတ်ကဲ့ဟုတ်ကျွန်တော် training စကြရအောင်လို့ပြောတူတယ် training စကြရအောင်လို့ပဲနေဟိုတကယ်ညီကိုတန်ရောစင်လို့ပုံတယ်နဲ့ကျွန်တော်နှစ်ယောက်တူတူတူသွားဒီစာအတူတူကျင့်နေတယ်နော်ရဲတွေကျတော့ရဲတွေကျတော့ on scene မှာတော့ one shot one cut တွေပဲခင်ဗျာနော်အဲ့လောက်နှိပါ့ကိုသွားတယ်ဗျာအဆင်ပြေရခင်ဗျာအဲဘာလို့ဆိုနှစ်ယောက်လုံးကလည်းဒီ character ပေါ်မှာတခြားလေးစီစီမျိုးမျိုးနဲ့အဲကျူကျူစားရိုက်ထားတော့လည်းအဆင်ပြေတာပါခင်ဗျာ chemistry မိတာအော်ဒါကတော့တကယ်တော့ဟို romance ကတက်တီတီတန်လေးပါခင်ဗျာဒါပေမဲ့ပရိသတ်တွေကကျွန်တော်တို့နှစ်ယောက်ကိုအားပြောဒီဒီချစ်ပေးကြတယ်ဆိုတာအရင်ကျွန်တော်တို့နှစ်ယောက်ကကြိုးစားမှုလည်းအရာထင်တယ်လို့ခံစားမိတယ်ခင်ဗျာဟုတ်ကဲ့စကားရိုက်ပြီးတဲ့အချိန်မှာကျွန်တော်ပူရင်းနီးလာတယ်ပေါ့နော်ကျွန်တော်တခြားဟိုလိုဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကပူပြီးတော့ဒီလို bromance ပုံစံလေးရိုက်ထားတော့ပူပြီးတော့တူတူကြကြလေးဖြစ်သွားပေါ့ရင်းနီးမှုကတန်တဲ့တွေတည်းဆိုင်ဟုတ်အခုလို့ပါပဲပြောအရင်တော့လည်းစကားတွေစီးတွဲအဲ project kit နဲ့လည်းရိုက်ခုတယ်ပေါ့နော်။ဘာပဲပြောဒီကားလေးမှာလည်းဒီ bromax ရေကိုချင်းတန်ရောစင်ထားတဲ့ကားလေးမှာတော့ဘာပဲပြောသူနဲ့ဒီကားလေးမှာလည်းပေါ့ွာဆိုတာနှစ်ယောက်ကဟို user အထောက်မှုရောရေးဆက်ကောပါမယ်လို့ထင်ပါတယ်။ဘာပဲပြောတို့နှစ်ယောက်ကဟိုဒီကားလေးပေါ်မှာတကယ်စီမျိုးရောနဲ့ရေးစူးစားခဲ့တဲ့ပုံမှာအားလုံးကချစ်ပေးကြတယ်ပြီးတော့အားလုံးရဲ့ကျွန်တော်တို့နှစ်ယောက်ကိုရှစ်ပေးကြတယ်ဆိုတော့လည်းဒါအားလုံးကချစ်လို့ပါတို့အဲ့လိုပဲမြင်ပါတယ်ပြီးတော့ဒီလာလေးကလည်းတူတူကြ prime map color လေးရဲ့ဆိုတော့ဟုတ်တယ်နော်ဘာပဲပြောအရန်ကိုဝမ်းတာပါတယ်အဲဂုံလဲဂုံယူပါတယ်ပြီးတော့ဒီ prime map color မှာလည်းကျွန်တော်က prime map activity နဲ့ပတ်သက်ပြီးတော့လောက်သွားလို့လည်းရှိပါတယ် LGBT အတိုင်းဝိုင်းကိုလည်းအဲကျွန်တော်တို့နှစ်ယောက်ကိုချစ်ပေးတဲ့အတွက်လည်းအရန်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်နှစ်ယောက်ကလည်းဘာပဲပြော LGBT အတန်းဝိုင်းဆိုပြီးတော့အရန်ချစ်ပါတယ်ဟောကျွန်တော်တို့နဲ့မိဆက်ရအမေးကြည့်လို့ရပါတယ်ခင်ဗျာဟုတ်ကဲ့မှုတွင်းရလဲဆိုကျွန်တော်မှုတွင်းခဲ့တာပေါ့နော်ယောက်ျားရဲ့မိန်းမရဲ့မဟုတ်ဘူးမြတ်အဲဒီအချိန်မှာကျွန်တော်အဲ့တုန်းကနေမင်းတဲ့ကာဝေလင်းနဲ့ကံကြမှာပါတယ်ပြီးတော့ကျွန်တော်တို့အတိတ်ကံလည်းပါတယ်ဒါပေါ့နော်ကျွန်တော်တို့လူတွေကသတ်မှတ်ကြတာပါစီကန်းဆိုတော့လေအာယောက်ျားဖြစ်လို့မိန်းမဖြစ်လို့ယောက်ျားချင်းမိန်းမချင်းဆိုတော့လူတွေကတတ်မှတ်တော့ဒါပေမဲ့ကိုယ်စိတ်ထဲကစိတ်အလိုရပါတော့အလိုလျောက်ဖြစ်တဲ့ချစ်စိတ်ကတော့ဒါတခြားသူတယောက်မထိခိုက်သေးတော့ဒါအပြစ်မရှိပါဘာမှတော့မကွာပါဘူးအထူးကလူလူချင်းချစ်ကြတာပဲခင်ဗျာယောက်ျားလေးချစ်တယ်ဒါပဲမိန်းကလေးချစ်တယ်ဒါပဲယောက်ျားချင်းချင်းချစ်တယ်ဒါပဲမိန်းကလေးချင်းချင်းချစ်တယ်ဒါပဲအထူးကအချစ်တစ်ခုကိုနှစ်ယောက်ကချစ်တဲ့သူရဲ့လူနှစ်ယောက်ကလေးလေးလေးနဲ့တိစ္ဆာရှိရှိချစ်ဖို့ပဲလိုပါလားခင်ဗျာဟုတ်ကဲ့အော်ယောက်ျားလေးချင်းချစ်တော့ပို့ပြီးတော့တိုင်ပင်လို့ပို့ကောင်းလာပါဦးခင်ဗျာဟိုဟိုပို့ပြီးတော့ပို့ဝင်လင်းလင်းပြောလို့ပို့ကောင်းလာပါပို့တော့ပို့ပြောကောင်းသေးတယ်တကယ်ပြောတာပါနော်တွေးကြည့်စေတကယ်တကယ်ယောက်ျားလေးနှစ်ယောက်တကယ်အဲ့လိုမျိုးချစ်သူတွေဖြစ်ပြီးတော့တကယ်ချစ်တဲ့တန်ရောက်စင်ဆိုဘယ်လောက်ထိပြောကောင်းလဲကျွန်တော်ကအကုန်သဘောကျတယ်ကျွန်တော်ကတော့ straight ပါဒါပေမဲ့ဆရာယောက်ျားလေးချစ်တာသဘောကျတယ်မိန်းကလေးချစ်တာလည်းသဘောကျတယ်အကုန်လုံးကိုကျွန်တော်ကလက်ခံတယ်အားပေးတယ်
ကျွန်တော်လည်းပြောပြောနေတဲ့လူလာမသိဘူးကျွန်တော်လည်းအကုန်လုံးကအဂျီပီတိုင်ဝမ်ရောအကုန်လုံးကကျွန်တော်ချစ်ကြတယ်ဗျလက်ခံပေးကြတယ်ခင်ဗျဟုတ်အဲ့ဒီလေကျေးဇူးများအစ်တင်ပါတယ်အဲရောက်ကြလေးချင်းပို့ပြီးတော့ဟိုဘောနော်ကျွန်တော်တို့ဟိုတဘာဝဒီဘယ်လိုပြောမလဲလူငယ်တဘာဝကျွန်တော်တို့ဟိုရောက်ကြလေးချင်းပေါင်းတင်နေရပါတော့ဒီလိုကြိုက်တာမဟုတ်ပဲချင်းချင်းနေရာလူဆိုများတယ်လေဒီမှာဆောင်န
ည်းအဲ့လိုပေါ့နော်ပို့ပြီးတော့ convenient ဖြစ်တာပေါ့တတ်တတ်တာပေါ့ဟုတ်ပါတယ် family data ပထမဆုံးချိန်ပါဟုတ်ကဲ့ဒါပထမဆုံးချိန်2019ကျွန်တော်ဇကာတကာရန်ကုန်လေဖို့နော်ရိုက်မယ်ဆိုတော့နည်းနည်းတော့အဲ့တော့ family လေး family တော့မရှိပါဘူးခင်ဗျာဒီတိုင်းတာလောက်ထိတော့တိမတ်ပြုခင်ဗျာပေါ့ဒါမဲ့ဒီလိုမျိုးချစ်ပေးတဲ့လူတွေရှိပါတယ်အဲ့တော့လူတွေလည်းကျေးဇူးများကြီးတင်ပါတယ်ကုတီချင်းနေတဲ့သူတွေရောကိုတို့ပါတယ်ဒါဒီဇကာရိုက်တဲ့အတွက်အားပေးတဲ့သူများတာလေကျွန်တော်တို့အတွက်ရှေ့ဆက်ပြီးလုပ်ရမယ့်အလုပ်အတွက် motivation တွေအများကြီးရပါတယ်ခင်ဗျာနေ့လုံးတော့လက်ရှိအလုပ်ကိုပဲအာရုံစိုက်ပြီးတော့ပြည်ပြည်ရှာလေးဒီအခုကျွန်တော်တို့အားပေးတဲ့ပုံမှာလူတွေစိတ်မပြတ်သွားအောင်ပေါ့နော်ကျွန်တော်တို့အများကြီးဆက်ပြီးတော့စူးစမ်းအတူတူဆက်စူးစမ်းမယ့်အပိုင်းတွေအများကြီးရှိပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီသူနဲ့တူညညာလေးရိုက်ဖို့ထက်ရှိသေးတယ်ပြီးတော့ကျွန်တော်ရဲ့ဒီ solo album ထုတ်ရင်လည်းထုတ်မယ်ဆိုတော့ solo sound လေးတချင်းလေးတပုတ်ချင်းစီလည်းထုတ်ရင်ထုတ်မယ်ဗျာအဲ့ဒါလေးလည်းထုတ်သွားဖို့ရှိပါတယ်ဗျာဟုတ်ကဲ့ဟုတ်ကျွန်တော်လည်းအဲ့လိုတယောက်တည်းပေါ့နော် solo ပဲဖြစ်ဖြစ်ကျွန်တော် team နဲ့ပဲဖြစ်ဖြစ်ပေါ့ဒီကိုလေးနဲ့ပဲဖြစ်ဖြစ်ကျွန်တော်ညညာလေးလက်ခံတာရှိတယ်ပြီးတော့ကျွန်တော်အခု web series အတူလေးရိုက်ဖို့လည်းစူးစမ်းနေပါတယ်အဲ့ဒါအခုမှပြင်ဆင်နေတုန်းဆိုတော့အနာနည်းအခါကျရင်တိတ်ပေးပါမယ်နှစ်ယောက်တွဲတယ်ရောတယောက်ချင်းစီရောရှိပါတယ်လောလောဆယ်တော့လောလောဆယ်တော့ကျွန်တော်တို့ဘာမှနီးစက်ဆုံးဆိုကျွန်တော်စီစဉ်တူရှိမယ်ပေါ့နော်စီစဉ်တူလောလောဆယ်တော့ရထားတယ်နီးစက်ဆုံးဆိုရင်တော့စီစဉ်တူဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့ပြောတာပေါ့လူတွေကျွန်တော်တို့အသိမဲ့ပြုပြီးတော့ပြောတာပေါ့ဟုတ်ကဲ့ဒါလည်းဒီဇကာကျွန်တော်တို့အားလုံးမဟုတ်ပါဘူးကျွန်တော်တို့နှစ်ယောက်တည်းမဟုတ်ပါဘူးဒီဇကာတကားလုံးမှာပါတဲ့လူတွေအကုန်လုံးကဒီ production point ရောဒီအကုန်လုံးပေါ့နော်တို့တွေအားလုံးတေချာလေးစီစဉ်ပြီးတခြားလေးစူးစမ်းခဲ့လို့ဒီလိုမျိုးအားပေးမှုရခဲ့တာပါဟုတ်ကျွန်တော်တို့ချစ်ပေးကြတာဘလို့နီးနေပဲချစ်ပေးကြပြပါဒါလူတယောက်ကကို့ချစ်တယ်ဆိုရဲတာသူစိတ်ထဲမှာရှိလို့လေဘလို့နီးနေပဲချစ်ချစ်ပါဒါချစ်ဆိုတာကို့ချစ်ပေးတာကောင်းတဲ့အရာပဲပေါ့ဘာပဲပြောကျွန်တော်တို့နှစ်ယောက်လုံးရောမိကြီးဆန်တင်းအဖွဲအားလုံးရောချစ်ပေးတာယူဆက်ပေးတာအားလုံးကျေးဇူးများကြီးတင်ပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့ရဲ့ဂျူဇာအားထုတ်မှုဒီမီဂျစ်ဆန်ပုံမြင်ရောကျွန်တော်တို့ကက်စ်တွေရောချစ်ပေးကြရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်လည်းဒီထက်ပိုကောင်းတဲ့ရသတွေပေးနိုင်တဲ့ဒိုင်တေးဥဆောင်ကောင်းတယောက်ပြန်ပို့ဂျူဇာတော့မှာဖြစ်တယ်။ဒိုင်ခပ်ဒိုင်ခပ်ဆက်ပါခပ်